Anayani Malama Mahodigo Dumedo Pinya Mashida Lumadi Anayani Malama Mahodigo Neadi Nimalama Loyo Yadai Aduraya Madaidun de Madaidun Daide Longayanai Niyo Zadi Loda Lobahu Daidun Dai Dunayani Malama Godia the Atomia Tadadi Hodi Mama Gamo Magaza Dobja Soma Adisido Bago Bedinga Bioya Gona who you emitted. Winnie Luini Lugio Yahawini Yahangio Gonazanadi Madi Wadi Dole Maje Tadamato Janta Tolu Mago Adadana Mami Duya Jendi Dadu Gona Vari Baja Lumago Madrid Mamia Jendi Gona Surane Badelo Agidi Jendi Biani Chibajet, no? Isugo Agidi Jendi Daunaga Agidi Jendi Bema UJ Shiba. The Jamini Veloma Disu Mabin Musura D. Dillian Bajon down the Mayan, the Jamingo, the Hojin down here, no? You know, any soon Nabare Magu, little out of Yogi Soja, no? Number Napide Winnie and Donna Zanadi. Dotto Lumadi, Winnie and Luini, Lugio, Yahawini, Yahangio, Gonazanadi, Madi, Wadi Dole Majin, Ding Magic, no? Nabangamya Ache Lumajaraga, Lugio, Luinile, Madiu Yahanjo, Yahanwinile, Madiu Didole, Majemu, Edilo Bogu Mufit Aira Diniama Uzo, Luini, Lugio, Yahanwini, Yahanjo, Surane Badelo, no? Yana needed Garuma, the Ladarago, Siga, Neja, the Pichenja Mimiro Lugan Sayajo clearly let did died. Yahan Oben Sayajo, Gole, Yahandorone, Sessane, a bain Lurene, Sessa needed a bain did it, no? Ari bain did not go you at Havare. Hiro, Lu we need Lugio, Saragara. Yes, Sofia. Bingalo Wada, Dodama, Luru, Sayajo, clearly, whatever, I don't teach up, no? And do the Vienna. Luda do yellow, Zilano, Gojin, Dilama, Autism, Nava Dila, Neburo, Lo Ade. And then we want Johnny, Mangambo, Lo Ade, no? To the Daloyara, busy, Madonzo Bennett, Shonjin Hennet, so Ashiam. Do busy Madia, you look Yashi, busy, Madonzo Bennett, Shonjin Hennet, so Ashiam. Kamedu Misazara, Lunga Yadi, Yashi, busy, Madonzo Bennett, Shonjin Hennet, so Ashiam. Muda Biolo Yara, busy, Gondalo Yara, busy, Jananet, the Gari Biosolo Yara, busy. When you at the Gari Biosolo Yara, busy, Madonzo Bennett, Shonjin Hennet, so Ashiam. The car Gondam Namu. Nobile Babali, no? Lu Gondaje, a year Gondaje, and say Gondaje. Muye Sivari Gondaje. Mwemi Bilo Bilo, Gondaje, Ponleta Gondaje Gamu. King Amu, Yashi, BC, let's change his name, so Shibo, Lubare. That Lu Winnie, Lu Joe, say a bangly. Yahawini Hanjo, say a banger, Dini, Buddha, you at Harvard, no? The Jima Yahandori, the Rokamyamia Sujava, no? Wago Mudadi, Nigamba, was over Gajai. Yes, Waga, Tony, Tojin Kama, with Ali Bima, was over Gado, Muda and Chibari. Any Wago Muda, Miganama, was over Gandhi, honey, Bapit, Tojin Kama, Wuzi, Dang, Droni, Toby Ganaga, say. As Langamo Company, not Dugra, Onsena, Bagay, not Yabido, Dilobarido, Malar, no? The way lovers were by Bido, Songa, Jovi, Yada, Goya, and Malagu Kini. Ari Tinkama Wuzi, Dangelo Gile, Goyori, Palamu, Sore, Pori, Totari, Address, Goblin, Gile, left, few pointed.
ဘယ်နေရာပဲကြည့်ကြည့်ရှိရခင်အခါကတော့လူတွေသိစွန့်ပြလိုက်တဲ့သဘောရှိခြင်းကြောင့်လူရိုးတွေဖြင့်လည်းဖိုးဖြူနေတဲ့သဘောရှိနေတယ်နော်အဲဒီလိုပင်မနေတဲ့အချိန်ခါမှာယဟန်တော်တော်ခမ်းများကအကြံထုတ်ကြတယ်အကြံအမျိုးမျိုးတွေကယဟန်တော်တစ်ပါးကတင်ပြလိုက်တယ်ဆိုကြပါစို့အဲဒီယဟန်တော်ရဲ့တင်ပြချက်ကိုအားလုံးယဟန်တွေကသဘောတူလိုက်ကြတယ်သူရဲ့တင်ပြချက်ကဘာလဲဆိုတော့ဇံမဲ့ဖို့နိဗ္ဗာန်ဘယ်ပုဂ္ဂိုလ်ကပရမဇန်ရတယ်ဘယ်ပုဂ္ဂိုလ်ကဒုတိယဇန်ရတယ်ဘယ်ပုဂ္ဂိုလ်ကတတိယဇန်ရတယ်ဘယ်ပုဂ္ဂိုလ်ကသရုပ်ဇန်ရတယ်ဘယ်ပုဂ္ဂိုလ်ကသောတပန်ဘယ်ပုဂ္ဂိုလ်ကသဂရကံဘယ်ပုဂ္ဂိုလ်ကအနာကံဘယ်ပုဂ္ဂိုလ်ကတော့ယဟန္တာဘယ်ပုဂ္ဂိုလ်ကတော့အပင်ကြီးလောကီအပင်ကြီး6ပါးရတယ်စသဖြင့်တူနဲ့တူပြောကြစတဲ့တရားတော်မတွေလိုက်အဲဒီလိုညှိလိုက်တော့ဒီကိုယ်တော်ရဲ့အဆိုကိုသဘောတူကြသဘောတူလိုက်တဲ့အချိန်ကကြတော့တရားတော်မတွေကိုသူတို့ကဒီပုံစံနဲ့စီးရုံလိုက်တော့တရားတော်မတွေကသိကြီးညိုသွားကြတယ်ဩတို့အရတော်လေးစဒီလိုကိုယ်တော်မျိုးတွေကိုဒီနှစ်ဝါတွင်မှာတို့ကိုယ်ွယ်စိတ်ကခွင့်ရတဲ့အတွက်တို့အမတအရတော်လေးစွာဆိုပြီးတော့မိမိတို့လည်းမစားရဘူးသားမရလည်းမကြွေးရဘူးဒီဟန်တွေကိုပဲစုပြီးတော့လှူကြတယ်နော်လှူလိုက်တဲ့အချိန်ကကြတော့ဒီဟန်တွေကဘာဖြစ်လာလဲအသားရည်တွေအလုံးစုပ်ပြေးလာကြတယ်တို့နှစ်ဝါတွင်မှာတို့တော်တော်လေးအစားဝနေရအတွက်ပြေးလဲပြီးတော့သွားကြပြီသို့တော့ရှေ့ရင်ကျမှုအစဉ်လာတစ်ခုကတော့ဝါကျုပ်ပြီဆိုလို့ရှိရင်ထိုဝါရင်မိမိတရားအထုတ်ထားတဲ့တရားဒီအစဉ်အတန်းကိုဘုရားရှင်ထံလျှောက်ထားဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လည်းဘုရားလာဖူးကြတယ်ဘုရားရှင်ကမဖူးတွေ့ရသေးတဲ့ပုဂ္ဂိုလ်တွေဖူးတွေ့ပြီးတော့လည်းထပ်မှန်ပြီးဖူးခြင်းတဲ့ပုဂ္ဂိုလ်တွေလည်းဝါကျုပ်ရင်ဘုရားလာဖူးတဲ့သဘောရှိတယ်အဲ့ဒီနီလန်အယဘုရားရှင်ကိုလာရောက်ပြီးဖူးမြော်ကြောကြတော့ဘုရားရှင်ကလည်းဒီဟန်ဒီကိုဒီဝါတွင်မှာမြတ်မြတ်တရရှိရလားဆွမ်းဖြင့်လည်းမပိမပန်းမရှိပါရလားစသည်ဖြင့်မေးတယ်ဘုရားရှင်တို့မြည်ဒီမှာသိလျက်နဲ့လည်းမေးတော့မူတဲ့သိလျက်နဲ့လည်းမေးတော့မမူဘူးအဲဒီလိုမေးလိုက်တဲ့အချိန်ခါမှာသူတို့လည်းဆွမ်းဖြင့်မပင်ပန်းတဲ့အကြောင်းပြန်လီလျှောက်ထားကြတယ်ဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်တင်တို့ဒီဝါတွင်မှာနေထိုင်ကြလို့ဆွမ်းဖြင့်မပင်ပန်းရတယ်လည်းမေးတော့သူတို့ရဲ့ဇာကြောင်းအကုန်လုံးပြန်ပြောင်းပြီးတော့ဘုရားရှင်အားတင်ပြလျှောက်ထားတော့ဘုရားရှင်ကအဲ့ဒီမှာကဲ့ရဲ့နော်မင်္ဂကတော့အဲ့ဒီမှာနှစ်စုကွဲသွားပါတယ်တစုကတော့တကယ်တမ်းဇံပင်ကြီးနေရတယ်မညာဖွညာရနေတဲ့တန်ခါတစုလည်းပါတယ်မရဘဲနဲ့ရတယ်လို့ဝါကြောပါလို့ပြီးပြောနေတဲ့တစုလည်းပါတယ်အဲ့အပိုင်းမှာမြတ်စွာဘုရားကဒီယဟန်တွေကိုဒီမျိုးပြတဲ့ကြည့်ရပြီးတော့သိက္ခာကိုမပြည့်ညတ်ခြင်းလေးပါပေါ့နော်တရားဟောတယ်အဲ့ဒီမှာသခိုးကြီး9ဦးအကြောင်းမြတ်စွာဘုရားဟောထားတယ်နော်အဲ့ဒီအပိုင်းလေးကတော့ယရဏသုံးပါးကိုပုဂ္ဂိုလ်စိတ်ကနေတဲ့ပုဂ္ဂိုလ်မှန်ရင်သိသိတဲ့အတွက်ဒီသခိုးကြီး9ဦးအကြောင်းဒီညနာကြည့်ကြအောင်နော်ပစ္စည်းမေဘေခဝေမဟာဇောရတန်တောတံဝိသမနာလောကသမိဘေခဝေခြေတယံတို့လောကသမိလောက၌ဤမေပင်သမဟာဇောရဤခိုးသားကြီး9ဦးတို့သည်တန်တောတံဝိသမနာထင်ရှားရှိ၍နေကြလေကုန်၏လောကမှာသခိုးကြီးဘယ်နှဦးရှိလဲ9ဦးဘာတွေလဲဣဒဘေခဝေဧကိသတမဟာဇောရတယံဟောတိကုဒတုနာမဟန္တတိနဝတတိနဝပရိဝတ္တကာမနိကမအရဇာဌာနိတုအာဟိဒိဋ္ဌမိဟနန္တောဂတိတောစိနန္တောစေတပိတောပဇံတောပါဇာပိတောတိသောအပရိဏသမေနတတိနာဝတဟတိနာဝပရိဝတ္တကာမနိကမအရဇာဌာနိတုအာဟိဒတိဟနန္တောဂတိတောစိနန္တောစေတပိတောပဇံတောပါဇာပဇာပိတောပဇံတောပါစင်တောဥပမာလေးနော်ဘေခဝေခြေတယံတို့ဣဒဤလူလောကနှင့်ဧကိသတအချောသောမဟာသောရတခိုးသာဓမြကြီးရဲ့တန်တန်နှင့်ဧဝံဤသို့သောစိတ်အကြံစီသည်ဟောတိဖြစ်ပေါ်၍လာပေ၏သူတန်တန်မှာစိတ်အကြံစီတစ်မျိုးပေါ်လာပြီးတကယ်ခိုးသာဓမြကြီးနော်အဟံဃာတိကုဒဘယ်သောအချိန်ခါကာလမှသတိနာဝအရာဖြင့်သော၎င်းသာတိနာဝအထောင်ဖြင့်သော၎င်းပရိဟုသောခြံရလျက်ဘာမဏိကမရာဇဓာတိတုယွာနီကုံမင်းနေပြီတို့၌အနန္တောတပ်ဖြာလျက်ကတင်တော်သစေလျက်စိဏံတော်ဖြတ်တောက်လျက်စေတပေတော်ဖြတ်တောက်စေလျက်ပဇံတော်ချက်ပြုတ်လျက်ပါစင်တော်ချက်ပြုတ်စေလျက်အာယတိတပိလက်လက်ကျဆရပါအနိဣတိယံဤသို့သောစိတ်အကြံစီသည်ဟောတိဖြစ်ပေါ်၍လာပေ၏တခိုးကြီးတူတန်တန်ပေါ့နော်နောက်လိုက်ငယ်သားတွေပေါ့ရာနဲ့ထောင်နဲ့ခြီးပြီးခြံရံပြီးတော့ငါဘယ်သောအချိန်ခါကြမှာရွာရင်းကြီးကုန်းနေမင်းနေပြီတွေမှာလှည့်လဲပြီးတော့တတ်လိုက်ဖြတ်လိုက်တတ်စီလိုက်ဖြတ်စီလိုက်ချက်လိုက်ပြုတ်လိုက်စားလိုက်တောက်လိုက်နဲ့နေရပါမလဲလို့သူ့တန်တန်မှာစိတ်အကြံစီတစ်ခုပေါ်ခဲ့ဘူးနော်သောအပရိဏသောထိုသခိုးသားဓမြကြီးဒီအပရိဏသမေနတပါသောအခါ၌
Tadinawa Yapin the Lagonda, Dinawa Tom in the Lago, Briwodo Chayan Laye, Kamani Gamaraza Danidu, Yuanigo Minibi do night, Hanando, the Palia, Garden do the City, Sinando Piadolia, Sirabindo Chasilia, Basando Chelia, Basa Bindo, Basindo Chasilia, I did Legesa Yali. The changer of Duma, now like the Miadi, the Boni Yanet Town and Chibido, no? You are any goni, many beauty must let a bit that like Salak. Salak Dowling and Nitai named it a queen and the Kuyaki Dore. Tanga Ubama Zagaya, no? Yahani Bago, Lebito, yes, of the castle so much, and Eva Miyako Biku, Idegisa, Baba Bikuna, Eon Hodi. Hikowe Chedayando Eva Miyako, Ibuma Dozali. Ida Romya Advent night. Ege Santa Baba Bikuna, a Chodo Yuma de Yaha. Ege Santa Baba Bikuna, a Chodo Yuma de Yahayet Nandana, Ido say a Jansi, the Hoti people you ended up Yan Eddie Boza and Dame, Didana of Male, the Jodo Yahan Yogi, Nandama, Dilo say agency Mubore, Belule. Kudaduna Mahan, the Dinawa, the Dinawa Briwodo, Kama Nigamaraza Danido, Sarigan, Dami. Megado Grugado Manido Buzido Abasido Kahata Ninse Wa Babizida Ninsa Labi Sivra Binda Bada Dinada Nagilana Bisa Bidisa Brikara Nandi Hangadi Guda Bedo Achinka Gala Jama Gudadu Nama Bedo Achinka Gala Jama The Dinawa Yampian Dolagon Dinawa Tompi Dolagon Brihudo Chayan Lie Kama Nigama Raza Danido Yuani go mini do nai. Bangado ayo ade bu kanyadi Gurugado Liza Kanyadi Manido Miando Kanyadi Buzido Abuzo Kanyadi Abasido Abada Kanyadi Kadani Sewa Ludiga de Gomado Ilagao Babizida Nisa Hando Ilagao Bangado ayo de Bujingo Kanyadi Gurugado Liza Mugo Kanyadi Mani do Miano Hugo Kanyadi, Buzido Abuzo Kayadi, Abasido, Badamugo Kanyadi, Hodova Pive, Sivra Bina Bada, Dinadana Gilana Bisa, Bidisa, Brikarana, Dangan San Jow, Dunai, a Jow and Toban Pida, Sibishi, Brikrado, go Lavi Yaleshi, the Hodova Pive, Sarigan, Kidida, Sarigo, Sridami, Jazadwa, Lanita, Yava, Ani. Idi eo idodo se aja asidi hoti phitပေါ်၍လာတတ်လာပေ၏ယုံမာတဲ့စိတ်ဓာတ်ရှိတဲ့ယဟန်တော်တစ်ပါးရဲ့တဏ္ဍာမှလည်းဒီပုံစံတိုင်းပဲအကျဉ်းစီတစ်ခုပေါ်ပြီဘယ်လိုပေါ်လဲငါဒီဘဲတော့အချိန်ကာလကြာမှပရိသတ်အချွေရန်ယဟန်နေပေါ့နော်အချွေရန်ပရိသတ်ယဟန်နေရားနဲ့ထောင်းနဲ့ခြီးပြီးတော့လူတွေကဓမ္မတွေရဲ့ယဟန်ရှင်လူတို့ရဲ့အပူဇော်မှုအယောသေးပြုမှုလေးစားပြုမှုမြန်တော်မှုပူဇော်မှုပတ္တမှုတွေကိုခံယူရပြီးတော့သံတန်ကကြောင်းစစ်ပစ္စည်းလေးပါးတို့ဖြင့်ရလွယ်သည်ဖြစ်၍ဒီရွာနေကိုမင်းနေပြည်တို့မှာလှည့်လည်ပြည့်စုံပြီးနေထိုင်ရပါမလဲဆိုတဲ့ဒီကြံစီစိတ်ကူးမှုတစ်မျိုးပေါ်လာပြီပေါ်လာလိုက်တဲ့အချိန်ကကျတော့ဘာဖြစ်လာလဲသောအပရိနာသမယေနာတတိနာဝတ္တိနာဝပရိဟုတောကာမနိကမရာဇာဓာနိတောဇာရိကံစရတိသံဃတောဂရုကတောမာနိတောပုဇိတောအပစီတောဂဒါနိစေဝပပိစိတာနိသလာဘိစိကရာပိနာပါဒတိနာသနာကိလနာပစ္စယပိသစ္စာပရိခာရဏံသောထိုယံတော်သည်အပရိနာသမယေနာတပတ်သောအခါ၌တတိနာဝအရာဖြင့်သော၎င်းသာတိနာဝအထောင်ဖြင့်သော၎င်းတတိနာဝယဟံအရာဖြင့်သော၎င်းသာတိနာဝယဟံအထောင်ဖြင့်သော၎င်းပရိဝတောခြံရန်လျက်ကာမနိကမရာဇဒာနိတို့ရွာနီကုံမိနေပြီတို့၌ဂါဒာနိစေဝလူတကတကမတို့ဤ၎င်းပပိစိတာနိစရှင်ယဟန်တို့ဤ၎င်းတကတော်အယောသေးပြုခြင်းကိုခံယူရသည်ဖြစ်၍ဂရုကတော်လိစ္ဆာမှုကိုခံယူရသည်ဖြစ်၍မာနီတော်မြတ်တော်မှုကိုခံယူရသည်ဖြစ်၍ဘုဇီတော်ပူဇော်မှုကိုခံယူရသည်ဖြစ်၍အပ္ပစီတော်ပတ္တမှုကိုခံယူရသည်ဖြစ်၍ဒီရာပိဏပါဒတိနာတနာကိလနာပစ္စယပိဋိစ္စပရိခာရဏံသံဃံဆွမ်းကြောင်းသူနာဤအကြောင်းအထောက်ပံ့ဖြစ်သောစိပ္ပစီပရိခရာတို့ကိုလာပြီးရလေရှိသည့်ဟုတ်တော်ပါဖြစ်၍
Sarigan Kidida Sariko Sredi Lele Jesatola Nitan Niabe Tumpiolin Tari Attention Jar, no? Now let your hand Yan and Chivi, Town and Chiviro. Yanigo mi Nebido, Master Legisare, a queen Yala. Ludagaro Marine, she handle it. A Yode Bumu, a laser Bumu, Yanomu, Buzamu, Badamu, Regole Kayare. Swantanga Johnson, busy liver, so that Dumiolin down that need Amida, busy Huturokin, Niazwa Yashide, Pogo the Upilare. No? Any logo Myogo Piasinga, Babogo call it. A young Bikoe, but a mom has or Danda Dawiza Mani Loga. Danda Dawiza Mana Loga to me. Bikoe Chedayando. A young eager do hand of Yogo. Loga to me, Loga at night. Danda Dawiza Mana de Gatation, she need but a mom has or she was a dog. Yuzo the Koji who also the Koso Abbey, the number the Danaroma, Logama, Tinsa, she needed the Koji Bay, Yashin, Majaku, no? Lalaba Gofiole, down Davido, Yani, Town, Yanet, Chibido, many video my letter, a Buzoka, Amiano candidate, the Longan Quingo Passinga, Manijaku, Bajole. Toma Diada, because we heard at Amida Diada. Oh, Dama Tayada Tuda, Payasna Janta, no? Take away Chedayando. Dama Diada body back here, Dama Abia, those are Konabane. A Moyagan Shi Jagoni fever, we had a Nitanja Bagono. Amida Diada busy liver, Dihu do Amida, Slayer a Moyagan Shi Jagoni fever, Ma, we had a Nitanja Bagole. Chedayando. Nabiashi and Anaroma in Chedaro, the pretty. Nathan Gamasology, body back here, Dama Abia, those are Konabahli, Navia Tama, a Moyagan Shibido, Nathan Boguri, Pijaba, Sandanga Johnson called it, BC Libago, a Moyakan be, Amida, BC, a Moyagan Shida, Yogari, a pin, Naviasi, Dadaroma, Manitan Javane, he looked here, they don't have Pajan. Luba Pipi, he hammered people, no? The BC Libas who the Amida, the Obama. Ya on Joba Mido, the Amida in a long to be the Amida busy upon it, great data 600, the Wago, Sunda Badi, Konya Digri, Peluma, my young name. The busy Lalavari upon it, great data many, didn't have Yaga, Drawarigo, Belivo Yao, full song, circle, Noma, Pit. The Yasinga, Dadraba, we are busy and Bulabi, so you maybe Tama, and we can use it in it. The Yaga Pale, body back here, there. Those are Konababa Pit, Payashin Tama, Tobody Raki, Adia, those are Konabasore, and we go can you take Yogagoni, a pin, another Roman Nitanja, the location that they don't. No? A pillar. The body Raki Adama, Abia, those are Konabago, and we can you need it Yogagoni. And there's no Dondabadi, Manya, Punyan, say, a saint anti body Raki Adia in the business of a believable Magunjo, Lodom. The Garagami Mania Punya and Saint Anti Second Messoye, Kama Sedabongo, the James Janarop. And Nagami Mania Punya and Saint Anti, body back at Yadi and the Jason Messoye. Kama Sedabongo, not of Amberoma, Yamira Umlero. Yama give Mave, knitting green shim. And very Rada Mania Punya Sadi, our body back at Yadonza Konabana, Jason Messoye. Ona the Doka Vejima. Those are the Roma. Nara was near Doka Jima, Gwelonjo, Lutodavi, Edindo, Nara was near Doka Rima. And then Jola Lomyo Guade. Those are Konabado Baribakia, Dama Abiadigo, and we can you need it, Yojagoni, Pisicine. Nara was near Doka Jima, Toson getting business, Swan Abi, Didama, Tayada, Koda, those are Konabado Baribakia, Yarima, she. Busy livers who Amida, Diada, Amida, busy, American, Longangaro. Nandra was near Dogajima, a bit of a toast getting business on Ashidra. Mashibu, Daja. Payasing, Nandra of my Lalabago, a leg group, Bubi. The Garamaria, Yodemu, Lizamu, Mianomu, a leg group, Bubi, Nitana, Yogo, Payasing, Majaku. Yanigo, Mini, Biro, Lele, Biro. Now let your hand, Dangari, Yanet, Townet, Chibiro.
အပူဇော်ခံအမြန်တို့ခံအလေးစားခံပြီးပစ္စည်းလေးပါးကိုရှာဖွေနေတဲ့လုပ်ငန်းရက်ကိုဘုရားရှင်ကနံပါတ်1ဒီသံဃာတော်မှာသခိုးကြီးဖြစ်တယ်လို့ဒီလိုသတ်မှတ်ထားတယ်နော်ဦးဇင်းဟောထားတော့မဟုတ်ဘူးနော်ခုသတ္ထမုသံဃာနာတင်ကြည့်မယ်ဆိုလို့ရှိရင်တော့ပါရတိကံပါဠိတော်သာမျက်နှာ114 115တို့မှာပါပါတယ်နော်ကဲနောက်ဒုတိယသခိုးဘုနာသဗရံဘေကဝေဣတေကိသပပဘေခုတထဂတပဝေတိတံဓမ္မဝိနည်းပရိယပုဏ္ဏိတဝါအတနောတဟတိယံဘေကဝေဒုတိယမဟာသောရောတံတောတဝိဇမနောလောကသမိဘေကဝေจิตယံတို့ဘုနာသဗရံတော်တော်မျိုးသောကဣဒဤလောက၌ဣဒဤသာသနာတော်၌ဧကိသောပပဘေခုအချို့သောယုတ်မှသောစိတ်ထားရှိတဲ့ယဟန်တော်သည်တထဂတပဝေတိတံရှင်တော်ဖရာဟောကြားပြတာဆိုဆုံးမှတော်မူတဲ့ဓမ္မဝိနည်းဓမ္မဝိနည်းအမိရတဲ့သာသနာတော်ကိုပရိယာပုဏ္ဏိတောပရိယာပုဏ္ဏိတောဝကောင်းစွာသင်ယူပြီး၍အတနောမိမိဤတဟတိကိုယ်ပိုင်တရားပြုလို့၍ထားပေ၏ဘိက္ခဝေจิตယံတို့အယံဤကဲ့သို့သောယဟန်တော်သည်ကလောကသမိလောက၌တန်တော်တဝိဇ္ဇမတော်ထင်ရှားရှိသောဒုတိယမဟာသောရောဒုတိယသခိုးကြီးပါပေသည်ဒုတိယသခိုးကြီးပဲမြတ်စွာဘုရားဟောကြားပြတာဆွဆုံးမှအပ်တဲ့ဓမ္မဝိနည်းအမြင်ရတဲ့တရားတော်တွေကိုသင်ယူပြီးတဲ့အခါကျတော့ဒီတရားတွေကိုကိုယ်ပိုင်အဖြစ်နဲ့မြုပ်နှံထားတယ်ဘာပြောတာလဲခေတ်စကလုံးလေးနဲ့ပြောရင်တော့ဘုရားတရားသင်ယူပြီးတဲ့အခါဘုရားတရားကိုကျင့်ပြီးတော့ဘာပြောလဲကိုယ်တွေ့ဉာဏ်မြင်တရားတချို့တရားတွေကလည်းအဲ့ဒီလိုကိုယ်တွေ့ဉာဏ်မြင်လို့ဝန်ခံပြီးဟောမှကျင့်တတ်ကြတယ်နှိမ့်ချက်ကြတယ်ကိုယ်တွေ့ဉာဏ်မြင်မဟုတ်ဘဲနဲ့အပြောတတ်တဲ့ပြောနေတဲ့တရားမျိုးကိုတပည့်တော်တို့မကြိုက်ဘူးဟောတချို့ကဒီလိုလက်တွေ့ကျင့်လို့အောင်မြင်မှုရတဲ့တရားမျိုးကိုလိုချင်တယ်ဘယ်လိုလက်တွေ့ကျင့်တာလဲဒီကကြီးတွေဘယ်လိုသဘောပေါက်လဲဟောတဲ့ပုဂ္ဂိုလ်လက်တွေ့ကျင့်တာလို့သူတို့ကဒီလိုတော့ပြောခြင်းပြောမယ်နော်အဲ့ဒါဆိုရင်ဟောတဲ့ပုဂ္ဂိုလ်ကိုယ်တွေ့တရားဟုတ်ပါမလားကိုယ်တွေ့တရားဆိုတာကဒီလိုဆိုလိုတာပါနာယူတဲ့ပုဂ္ဂိုလ်ရဲ့ကိုယ်တွေ့မဟုတ်ဘူးဟောတဲ့ပုဂ္ဂိုလ်ရဲ့ကိုယ်တွေ့တော့ဖြစ်ခြင်းဖြစ်မယ်ကိုယ်လည်းဒီဘုရားတရားတွေဆိုတာကဘာလဲဘုရားရှင်ရဲ့ကိုယ်တွေ့ဉာဏ်မြင်တရားဘာဖြစ်လို့ဘုရားရှင်ရဲ့ကိုယ်တွေ့ဉာဏ်မြင်တရားလို့ဟောရလဲအဘိညာပဟံဘိကဝေဓမ္မံတေတိမိနောအနအဘိညာယဟောမူလပရိယယသုတ်တံမူလပရိယယသုတ်တံမှာလာတဲ့ယဟန်တော်900တွေကိုဘုရားရှင်ဟောထားတဲ့ဒေသနာလေးတစ်ခုပေါ့သူတို့ကိုရတ္တဖို့ဆိုင်အောင်ချစ်ချစ်တော်မူတဲ့သုတ်တံလေးတစ်ခုရှိပါတယ်ခတ်တူတူပဲနော်အဘိညာပဟံဘိကဝေဓမ္မံတေတိမိနောအနအဘိညာယရှင်သက်ရတို့ငါဖျားဒီတရားတော်ကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်သိပြီးမှဒါလည်းငါဖျားတရားဟောပါတယ်မသိဘဲနဲ့ငါဖျားတရားဟောနေတာမဟုတ်ဘူးနော်ဒီတော့ဘုရားရှင်ဟောနေတဲ့တရားတွေဒီဘုရားရှင်ရဲ့ကိုယ်ရဉာဏ်မြင်ဟုတ်သလားမဟုတ်ဘူးလားဟုတ်ပါတယ်ဒီတော့ဘုရားရှင်ရဲ့ကိုယ်ရဉာဏ်မြင်ကြတော့လက်ခံခြင်းနဲ့ဆန္ဒတမရှိဘူးဒါကစာတရားတွေပဲလို့ဘေးဖယ်လိုက်တယ်ဓမ္မဂတိကဆရာတော်တစ်ပါးပါဆိုကြပါစို့နော်အဲ့ဒီပုဂ္ဂိုလ်ရဲ့ခုနကကိုယ်ရဉာဏ်မြင်ဆိုတဲ့တရားကြတော့မှပို့ပြီးတော့နှိမ့်ချက်ခြင်းနဲ့နော်ဒီတော့ဆိုလိုတာကဘုရားရှင်ရဲ့တရားကိုဘုရားတရားအဖြစ်နဲ့သာသနာပြုတာကိုမြတ်စွာဘုရားနှိမ့်ချက်တယ်ဘုရားရှင်ရဲ့တရားကိုငါတရားလှုပ်ထားတာကြတော့ဘုရားရှင်မနှိမ့်ချက်ဘူးဘုရားရှင်ရဲ့တရားတွေကိုသင်ယူပြီးတော့ဘုရားရှင်တရားကိုကျင့်တယ်ကျင့်လို့ရှိရင်ဘုရားရှင်ရဲ့တရားပဲဖြစ်ရမယ်မိမိရဲ့တရားမဖြစ်ရဘူးအဲဒီတော့မိမိတရားဘုရားတရားကိုမိမိတရားပြုလုပ်တယ်ဆိုရင်ဒါတရားကိုခိုးတာပဲမူလကဘုရားတရားပဲဘုရားတရားကိုမိမိတရားပြုလုပ်လိုက်တော့အတွက်ဒါတရားခိုးတဲ့အဓိပ္ပာယ်မဖြစ်ဘူးလားဖြစ်နေပြီနော်ဒါကြောင့်အယံဘေခဝေဒုတိယမဟာသောရောတန်တော်တဝိဇ္ဇမနောလောကသမိဒါဟာလောကမှာတကယ်ထင်ရှားရှိနေတဲ့ဒုတိယသခိုးကြီးပဲလို့ဒီလိုဘုရားကဟောတယ်ဒီတော့ဒါကဒီတရားကဘု து နီးလဲဒီတရားကဘု து နီးလဲလာပြီးမေးဘယ်လိုနီးမှမဟုတ်ပါဘူးလို့တခါတလေကြရင်လည်းကြောင်လို့မရရင်တော့ဝိသုဒ္ဓိမေအထက်ကရာမှာလာတဲ့နီးပါပဲလို့ဒီလောက်တော့ပြောတယ်တချို့ကြနည်းနည်းကတ်လာပြီဆိုလို့ရှိရင်တော့လေဒါကဘုရားနီးပါပဲလို့ဒီလောက်ပဲပြောရတယ်ဘုရားတရားကိုဘုရားနီးလို့ပြောခြင်းဒီအကောင်းဆုံးပဲဘုရားတရားကိုဘုရားနီးလို့မပြောပဲငါနီးသူနီးဘယ်ဆရာတော်နီးဘယ်ဆရာတော်နီးတတ်တဲ့ဒီလိုပြောတဲ့လုပ်ငန်းခွင်မျိုးကိုဘုရားရှင်ကမနှိမ့်ချိုက်ဘူးဘုရားတရားကို
ဘုရားတရားအဖြစ်နဲ့သာလျှင်လက်ခံပြီးတော့ကျင့်သုံးစေခြင်းနဲ့သိတော်မူမြင်တော်မူလို့ဟောထားတဲ့ဘုရားရှင်ရဲ့တရားဘုရားရှင်ရဲ့တရားအဖြစ်နဲ့သာဝန်ခံပြီးတော့တရားဓမ္မကိုဟောကြားပြတာဆိုဆုံးမှပေးတာကိုဘုရားရှင်နှိမ့်ချိုက်တယ်ဒါကြောင့်ဒါဟာဘုရားတရားကိုဘုရားတရားလို့ဝန်မခံပဲမိမိရဲ့ကိုယ်ရဲ့ဉာဏ်မြင်ဆိုပြီးတော့ဒီလိုဝန်ခံပြီးတော့တရားတစ်ခုကိုဟောခဲ့ရင်တော့အဲ့ဒီလိုဟောနေတဲ့ပုဂ္ဂိုလ်မျိုးကိုဘုရားရှင်ကဒီသာသနာတော်မှာဒုတိယသခိုးကြီးလို့ဒီလိုသတ်မှတ်ထားတယ်နော်ကဲနံပါတ်3သခိုးကဘာလဲပုဏ္ဏစပရံဘေကဝေဣတေကိသောပပဘေကုသုတ်တံဗြဟ္မစာရိပရိသုတ်တံဗြဟ္မစရိယသရန္တံအမူလကေနအဗြဟ္မစရိယေနအနုဋ္ဌံတေတိအယံဘေကဝေတတ္တိယောမဟာသောရောတံတောတဝိဇမန္တောလောကသမိန်ဘေကဝေจิตတယံတို့ပုဏ္ဏစပရံနောက်တမျိုးသောကဣဒဤသာသနာတော်၌ဧကိသောပပဘေကုအချိုသောယုံမာတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်သည်ဧကိသောပပဘေကုအချိုသောယုံမာတဲ့စိတ်ဓာတ်ရှိတဲ့ယဟန်တော်သည်သုတ်တံစင်ကြယ်လျက်ရှိသောဗြဟ္မဇာရိမြတ်သောအကျင့်ကိုကျင့်လျက်ရှိသောပရိသုတ်တံထေဝခြင်းဖြင့်ဖြူစင်လျက်ရှိသောဗြဟ္မစရိယာမြတ်သောအကျင့်ကိုစရဏတံကျင့်ကြံကြိုးကိုပွားများအထောက်လျက်ရှိသောစရဏတံကျင့်ကြံကြိုးကိုပွားများအထောက်လျက်ရှိသောယဟန်တော်ကိုအမူလကေနအခြေအမြင့်မရှိသောအဗြဟ္မစရိယေနမမြတ်သောအကျင့်ဖြင့်အနုတ္တံတိတိဆွဆွနှိမ့်ဆက်ဖြစ်စီ၏ဘိက္ခဝေจิตတယံတို့အယံဤကဲ့သို့သောယဟန်တော်သည်လောကသမိလောက၌တန်တော်တဝိဇ္ဇမန္တောထင်ရှားရှိသောတတ္တိယမဟာစောရော3ခုမြောက်သောသခိုးကြီးပါပေသည်နံပါတ်3သခိုးပဲအမတဖြူစင်သီလကျင့်စေသမာဓိကျင့်စေပညာကျင့်စေလေဖြူစင်သောကျင့်ကြံကြုတ်ကိုပွားများအထုတ်နေတဲ့စင်ကြယ်နေတဲ့ယဟန်တော်တစ်ပါးရှိတယ်အဲ့ဒီယဟန်တော်တစ်ပါးကိုအခြေအမြင့်မရှိတဲ့ပါရဇိကသိက္ခာပုတ်ဖြင့်ဆွဆွဲတယ်နော်မဆွဆွဲကောင်းပါဘူးနော်တစ်ဖက်သားပုဂ္ဂိုလ်ကိုမိမိတို့ကဆွဆွဲခြင်းနဲ့ဆိုလို့ရှိရင်အခြေအမြင့်ရှိဖို့လိုတယ်အခြေအမြင့်မရှိဘဲနဲ့အလွန်စင်ကြယ်နေတဲ့သူတော်ကောင်းတအုပ်ကိုသွားပြီးတော့ပါရဇိကသိက္ခာပုတ်ဖြင့်သွားပြီးဆွဆွဲခဲ့မယ်မမြတ်သောအကျင့်ဖြင့်ဆွဆွဲခဲ့မယ်ဆိုရင်အဲ့ဒီလိုဆွဆွဲနေတဲ့ယဟန်တော်သည်သာသနာတော်မှနံပါတ်3ခုမြောက်ဖြစ်တဲ့သခိုးကြီးပဲနော်သူတော်ဘာတွေကမဟုတ်ဘူးမတရားဆွဆွဲပြီးတော့သာသနာတော်မှာအတမွေးနေတဲ့ပုဂ္ဂိုလ်လို့ဆိုလိုတယ်နော်ကဲနံပါတ်3သခိုးပြီးတော့နံပါတ်4သခိုးဘာလဲဘုနာစပရံဘေကွေဣတိကိသောပပဘေကုယာနိတဏိသံဃတဂရုဗန္ဒာနိဂရုပရိခရာနိတရားတိတအာရမောအာရမဝုထုဝိဟာရဝိဟာရဟောတုမေဇောပိထံပိတိဘိဘောဟနံလောဟကုံမီလောဟပါဏကံလောဟဝါရကောလောဟကတဟံဝါတိဖရတုကုထာရိကုထာလောနိခန္ဒနဝောလိဝေလူမုံဇံပပ္ပဇာတိနာမတ္တိကဓာရုဗန္ဒမတ္တိကဗန္ဒတေဟိဂိဟိတံကနာတိဥပလာလလာပေတိအယံဘိခဝေသတုထောမဟာသောရောတန်တော်သဝိဇ္ဇမနောလောကဓမိဘိခဝေစေတယံတို့ပုဏ္ဏစပရဏောတမျိုးသောကဣဒဤသန္နာတော်၌ဧကိသောပပဘိက္ခုအကျိုးသောယုံမှတဲ့စိတ်ထားရှိတဲ့ယဟန်တော်သည်သံဃတသံဃာဤဂရုဗန္ဒာနိဂရုဗံဖြစ်ကြကုန်သောဂရုပရိခရာနိလေးသောဂရုပရိခရာဖြစ်ကြကုန်သောယာနိတာနိဝတ္ထုနိအကျင့်ဝတ္ထုပစ္စည်းတို့သည်တန်တိရှိကြလေကုန်၏ဣဒံဤဝတ္ထုပစ္စည်းတို့ဟူသည်ကတရားထကတမနိအဘေတိတို့နိအာရမောအယံ၎င်းအာရမဝတ္ထုအယံဤတရားဝတ္ထု၎င်းဝိဟာရကြောင့်၎င်းဝိဟာရဝတ္ထုကြောင့်ရဲ့တရားဝတ္ထု၎င်းမင်းစောကရင်ညောင်ဆောင်၎င်းပိဋ္ဌာအင်းမြင့်၎င်းပိတိဘုံလျော၎င်းဘိံဘောဟနံကောင်းအောင်၎င်းလောဟဂုံပိကျေအို၎င်းလောဟဘာနကံလောဟဂုံပိလောဟဘာနကံလောဟဝါရကောလောဟကတံသံဗန္ဒနော်ကြီးဗန္ဒသံဗန္ဒမိနေပြီကြထားတော့နော်ကြီးအိုးတို့ကြီးခွက်တို့တန်အိုးတို့တန်ခွက်တို့သံဗန္ဒပစ္စည်းအလုံးပဲနော်ဝါတိပဲကိုဖရတုပေါစဉ်ကုထာရိဓမ္မကုထာလောကုထာလောတရွနိခန္ဒနံသောဝံလိနွယ်ဝေလူဝမုံဇံဖြူဇံမြက်ပြိမြက်မုံဇံပပဇံဖြူဇံမြက်ပြိမြက်တိနံမြက်မတ္တိကမြေညက်ဓာရုဗန္ဒတိဗ္ဗဓမ္မတ္တိကဗန္ဒမြေဗန္ဒပေါင်းလိုက်တော့ဂရုပံ25ပါးနော်အဲ့ဒီ25မျိုးသောဂရုပံတွေရှိတယ်အဲ့ဒီ25မျိုးသောဂရုပံတွေမှာဥဒ္ဒလို့အယံဥယျင်ပါတယ်အယံဥယျင်ရဲ့ခြံထဲမှာရှိနေတဲ့အသည့်အနှံတွေအလုံးပါတယ်ပေါ့အဲ့ဒီသစ်ပင်တွေနော်
Nandaku ai Tibini, Changuin Tibini, Dia Chan Surapare. John Bare, John Dia Miji Bare. Green Bare, Young Bare, Kauni Bari Bare. Jibanda, Dambanda, Alo, Babare. Nandaku Posendo Damaro Sare, Bagodo Sare, Lilo Bisi, Lile Bare, Nuero Dedo, Yedo, no? Dari Bare, Dibanda, Mibanda, Alo, Baja. Any busy go Basile, say he took a room and busy dog Gihin, Lu Daga Gamago, Danganati, Kimya, Ubala, Betty, Pia E. Any busy go, Lu Daga Marico, Bede Vangigaru, the Boga, no? Mangada, Dina, Galado, Bataya group and Ansovida, this is another busy go, Tama Tavare. Bangadogo, you know me to run like that, Chingaga group. A group and of Midima Sundole. Sunni Mani Weban Yashingale, a Jindani boat, Rashima Bagla Uzon needed. He handled the Rakamyago, Gita Giri, Zenabogo, Siludo, Mulek Bare. No like Dangadro Kamyamia cross on Gavoya, and the Fiashin Bagale, Shindani boat, Rashima Moglando, Mino, Chama Biro, Mubare. Dangadro Kamyaman, Doviro. A Jindani boat, Rashima Moglando, Digita Giri, Zenaboma, DC needed. Adesi Buna Baduga, Uzao needed the Hanigo. So mother, Yandigo, so mother. These and a woman, Ninto, Date, Yandigo, Ninto, Mujavare. Any Yanyogo, a chief Camilo. The Adesi Buna Baduga, Yandiga, Shinari Burado, Shima Moglando, upon a Amadan Gijere, Yanyo Taja. To the Dibabazania, Gansragaro, through Gomos are jealous in Langaroga, Digango, Biambiro. Yerby Stombo, Lava and Dreamers. Jinaka, Yingwin Shiba, no? Yina Lucina, this is a bomb of Yami Niguin Sheet. Shiro Erin is an album of Droga, Nitain, the same Tayamushi, Rangarore, Gidaziri, the Navogo, Jati, Laro Muja Vare, Tojengama, Senaribura, Mamoglan, the Bala Visura, Drain Jalido. The other Zibuna Baduga, Yandiga Baloda, Jonigo, to John Hajon Sadiq, Quaja Wibami Talade. A Jenari Burado is a Mamogland, Mabijin and Wibami Utalaja. Go and look Hajar. Eri a John and Toba Jubilo, Yashinga. Wibandole, Wibandi Mami, so we did a couple of opinion. Dinasanga when you the Moibanga, Wibandole, Wibandi Mami, Hilobina. Not a good. A lad of Yashin. As in a little Rajima Moglando, away by Peter, Rangarori, Digi Dagri, Zunabogo, not the champion Yola, Piane. I didn't conjure Moivaya Bull of Yashinka, Damatare, Didi Kajara, a beast so like that. Did Johnny go Goravago, a beast soon, so we don't sound like go and look like. I didn't come out of Yashinka, the John Tobago, a chick Camilo. Son Nole, Sonny Mami, so we don't take up opinion. He has a group and even. Then the group and the Yojinaga. He had on the Vaga Nibido. Guluba, John Jacob, John and Pui Lobby, Sujad, no? Amia Nala Nidagaro, Yado Afin Corava, no? A day Lema Navina see the Drogoni, Lemia Sija Pare. Amia Afin Nala Dagaro, John the Jungle Pui the Bambi, David, Alabi, Soye, the Garamari and the Vega, go Pony de Vega, Drocamiagayo. The Jungle, the Pony by Guadalum, Yado Afi, Nala Jan. Nala Edward Balodre. The young of BC go the pony got to judge a book of Pele Pija, Pegwin, she Lule Lacan. The Garamari Galamadido, you jack. Madida Ludo, Dida Ludo, Mujavo, no? Any money, BC Miaga gave me a group and chicken, Swing, Pedole, Pedi, Mani, Webandole, Webani Mani, Sonole, Sunny Mani, no? He hand of a galem, Masonibu. The Garama Begale, Mayudino, Sonole, Sonny, Mamira, Edward, DBCD, Lu, the Garama, let her Yodole, a Yodebe, RBCD, Danga, Bogliga, Mapit Babu. Did the Inga Bisigo, did Garamaga, those one did me a Gala Bello. Told the Garamati, Dandu Gago, Mionirane, and Durube, a few take no?
အဲ့တော့ဒီ25မျိုးသောပစ္စည်းတွေကမပေးကောင်းပါဘူးအကယ်၍များဒီကိုယ်တော်ကသိက္ခာပုဒ်ကိုသိခဲ့နဲ့ပေးခဲ့မယ်ဆိုရင်သူ့မှာယောသားဖြောင့်မတ်တဲ့စိတ်ဓာတ်မရှိတော့ဘူးအဲ့တော့ဒီမြေဘာနာသစ်ဘာနာမြေဘာနာဆိုတဲ့အထက်မှာသစ်ဆိုရင်ခုလိုရွေထပြီးတဲ့သစ်ဖြစ်ခဲ့ရင်တော့တပေလောက်အလျားတပေလောက်တလက်မဝန်းကျင်ဒုလောက်ရှိမယ်ဆိုရင်ပဲဒါကရုပံထိုက်နေပြီအဲ့ဒါလောက်သစ်ကလေးကအစဒီကတော်မကိုမပေးကောင်းဘူးအဲ့တော့အဲ့ဒီလောက်သစ်တဲ့ဂရုပံဖြစ်နေတဲ့အတွက်ဒီဂရုပံတွေကိုမိမဆိုင်ဖို့ဘုန်းကြီးကတော့ဒီเจ้าမှာဆွဆုံးမှထားပါတယ်နော်လိုက်နာတဲ့ဒကာတော်မတွေလည်းရှိတယ်မလိုက်နာတဲ့ပုဂ္ဂိုလ်တွေလည်းရှိကြတယ်ဂရုပံတို့မြည်ဒီမှာစွန့်တော်လဲစွန့်နေမမြည်ဝေဖန်တော်လဲဝေဖန်နေမမြည်ဘူးဆိုတဲ့ဒီထုံးရှိတယ်နော်ဒါကြောင့်ဝေလဲမဝေဖန်ကောင်းဘူးစွန့်လဲမစွန့်ကောင်းဘူးမီးလဲမဆိုင်ကောင်းဘူးပဲနော်ဂရုပံဖြစ်နေဘယ်ခါမှဂရုပံဖြစ်လဲလို့မေးတော့သံဃတဒိဏကလတော်ပထိုင်အဂရုပံတံသံဃာကိုလှူဒန်းပြီးတဲ့အချိန်ခါကစပြီးဂရုပံခုလိုကျောင်းတစ်ခုဆောက်တယ်တစ်တို့သစ္စာတွေဘယ်နဲ့လုပ်မလဲအဲ့ဒါကတော့ကျောင်းတကသဘောပဲဒီလောက်ပဲပြောလိုက်ရတယ်ကျောင်းတကဒီတစ်တို့သစ္စာတွေကိုပါကျောင်းလှူပါတယ်ဆိုရင်တော့ဒါဂရုပံဖြစ်သွားတာပဲမလှူဘူးဖြစ်ဒါတပည့်တော်ပစ္စည်းပဲတပည့်တော်သုံးကျင်တဲ့နေရာသုံးမယ်ဆိုဒါသူကြိုက်တဲ့နေရာသုံးခွင့်ရှိတယ်ဘာဖြစ်လို့လဲ तू မလှူထက်လှူလိုက်တဲ့စည်းနဲ့မှ तू မထည့်ထားဘူးအဲ့ဒီသဘောတော့ရှိနော်အဲ့တော့သစ်ဗန္ဒမြေဗန္ဒဆိုတော့ပကံခွဲရောက်တယ်လဲပါကြပါလေအဲ့ဒီပကံခွဲရောက်တွေကခိုးသွားတယ်ပဲထားတော့ခိုးတော့လဲတခိုးပစ္စည်းဖြစ်မလားမဖြစ်ဘူးတိုင်းကြီးကဒါပြောချင်တာဝေဖန်တော့လဲဝေဖန်နေမမြည်စွန့်တော့လဲစွန့်နေမမြည်သံဃာကဘာဖြစ်လို့လဲစွန့်နေဆိုတာကတော့မင်္ဂိကတို့ရဲ့သဘောကသာသနာတော်မှာရှိတဲ့သံဃာအလုံးနဲ့သက်ဆိုင်တယ်သာသနာတော်မှာရှိနေတဲ့သံဃာအလုံးဒီအကုန်လုံးစွန့်ပါတယ်ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးပစ္စည်းတစ်ခုနော်ဒါကြောင့်ဒီပကံခွဲရောက်ဒီဟာလဲသူကမြေဗန္ဒစင်းထဲမှာဝင်နေတဲ့အိုးခွက်ပကံလေးမြေဗန္ဒစင်းထဲမှာဝင်နေတဲ့ဒီအိုးခွက်ပကံလေးကိုတခိုးကခိုးသွားတယ်ပဲထားတခိုးပစ္စည်းမဖြစ်ဘူးတန်ကြီးကဟာတန်ကြီးကပဲအဲ့ဒီတန်ကြီးကတခိုးလက်ထက်ကနေနောက်တစ်ချက်လူကဝယ်လိုက်တယ်အဲ့ဒီအိမ်မှာဒါတန်ကြီးကပဲသွားဖြစ်နေပုဂ္ဂလိကဖြစ်မသွားဘူးနော်ဒါကြောင့်ဒီတိုင်းကပစ္စည်းများကအမတန်ကြောက်ဖို့ကောင်းတယ်သကုမို့ဘဲနဲ့ကိုယ်ကယဟန်တော်ကနေပြီးတော့ဒီကာရမကိုဒီဂရုပံပစ္စည်းတွေပေးလိုက်တယ်ဒီထက်မှာခေါင်းတို့ဘာလို့လဲပါနေတယ်ဘုရားတို့ဝင်လိဆိုတဲ့အထက်မှာခြီကျိုးတွေလည်းပါနေတယ်ခြီကျိုးတို့ကျိုးတို့အလုံးပါနေကြတယ်ဘာဖြစ်လို့လဲကျောင်းကိုတုပ်ဖို့နှောင်ဖို့ရတယ်ကျောင်းနောက်မြက်ဗန္ဒဆိုတဲ့အထက်မှာတော့ဦးဇင်းတို့အထူးသဖြင့်ကျောင်းမိုးလို့ရတဲ့ပစ္စည်းတွေပါတယ်ကျောင်းမိုးလို့ရတဲ့အခုတောင်ထန်းတို့လိုဓဏိတို့လိုဒီလိုပစ္စည်းတွေကခုနကမြက်ဗန္ဒာစင်းထဲမှာဝင်နေတယ်တက်ကေတို့လိုအမိုးပြုလို့ရတယ်အဲ့ဒီပစ္စည်းတွေကိုလည်းဒကာဓမ္မကိုဘုန်းကြီးကရှင်းဖြောက်တဲ့အနေနဲ့ပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ပစ္စည်းလေးဘက်ကိုဖျားယောင်းတဲ့အနေနဲ့ပဲဖြစ်ဖြစ်မပေးကောင်းဒီမှာကတော့သင်္ကနာတိဥပလာပိတိနှစ်ချက်ဖွင့်ထားတယ်သင်္ကနာတိကတော့ဒကာဓမ္မတွေကိုကိုယ်ရှင်းဖြောက်တဲ့အနေနဲ့ပေးတာဥပလာပိတိဆိုတာကတော့ဖျားယောင်းတာဂုံတယ်မျက်လုံးနဲ့ပေါ့တရားလောက်ပြည့်ပြီးအကုန်ခံလိုက်ရင်1000လောက်ဝင်ငွေရှိမယ်ထင်ရင်တရားကိုအရင်ပြည့်ပြီးတော့အကုန်ခံပြီးပေါင်းတဲ့ပုံစံပေါ့ငါပြောသည်ပေးလိုက်ပြီဆိုရင်တော့အုံးသည်ပြန်လာလိမ့်မယ်ဆိုတဲ့ညွှန်လင်းချက်ဒီဘုန်းကြီးမှာရှိတယ်ဒါကလာဘိနလာဘဇိဂိတတိဆိုတဲ့ပုံစံပေါ့လက်တစ်ခုနဲ့လက်တစ်ခုကိုလှမ်းပြီးတော့ရှာဖွေတယ်လက်တစ်ခုနဲ့လက်တစ်ခုလှမ်းပြီးတော့မျိုးလိုက်တာပဲဒီပုံစံစနစ်မျိုးကိုမြတ်စွာဘုရားမနှိမ့်ချိုက်တဲ့အတွက်လက်တစ်ခုနဲ့လက်တစ်ခုဖြားယောင်းတဲ့အနေနဲ့လည်းဒကာဓမ္မကိုမပေးကောင်းပေးတော့လည်းဒီပစ္စည်းဒီဒကာဓမ္မပစ္စည်းမဖြစ်ဘူးဒကာဓမ္မလက်ထက်ရောက်နေပြီမဲ့လို့ဒကာဓမ္မပစ္စည်းမဖြစ်ဘူးဘာပစ္စည်းပဲဖြစ်မလဲဂရုပံပဲတန်ကြီးကပဲဖြစ်နေနော်ဖြစ်နေတဲ့အချိန်ကကြတော့အဲ့ဒီလိုပစ္စည်းတွေကိုဒကာဓမ္မကိုပေးပြီးတော့ဒီဘုန်းကြီးကကြောင်းထိုင်ပြီဆိုရင်ဒီလိုပုဂ္ဂိုလ်ကိုဘုရားရှင်ကဘယ်လိုပုဂ္ဂိုလ်လို့သတ်မှတ်ချက်ပေးလဲအယံဘေခဝေစတုတော်မဟာသောတော်တန်တော်တံဝိဇ္ဇမတော်လောကသမိန်ဘေခဝေခြေတယံတို့လောကသမိန်လောက၌အယံဤကဲ့သို့သောယဟန်တော်မျိုးသည်လောကသမိန်လောက၌တန်တော်တံဝိဇ္ဇမတော်တကယ်ထင်ရှားရှိ၍နေသောစတုတော်မဟာသောတော်လေးခုမြောက်သခိုးကြီးပါပေသည်နံပါတ်၄သခိုးကြီးပဲနော်နံပါတ်၄သခိုးပြီးတဲ့အခါကျတော့နံပါတ်5သဒေဝကိဘိခွေလောကိသမရကိသပြမကိသသမဏပြမနိယပဇာယသတိဝမနုဿာယအယံဧကောမဟာသောရောယောအတ္တန္တအဘုဒ္ဓဩတ္တိမနုဿဓမ္မဩလပတိတံကိတဟိတုထေယယဘိထေယယောဘိခဝေရထေယယောဘိခဝေရထပိန္ဒောဗုဒ္ဓတိဘိခဝေจิตယံတို့
That Devaki, Wadawadi Nabingata Nitakwata, that Devaki, Kamavasra Nabingata Nitakwata, Maraki, Wadawadi Nabi, Yamabi, Wadawadi Nabi Nitakwata, that Yamaki, Yamabi, Nitakwata, Logi, Nalogan Lagao, that Domana Yamani Yabazaya, that Wamanodaya, the Mudi Nadi Hudome, Juno Lu Nitakwata, that Domana Yamani Yahambona Nitakwata, Bazaya. That Logan, that Iwamanodaya, the Mudi Nadi Udami, Juno Lune, the God of Bazayat, Lulogan, Lagao. Aya Mahazoro, E. Mahazora, Amiyara Koda Jidiga, Ego, Adazo, Miazon Kibe. Luloga, Nalogama, take that a jazon the Koga, better Kole Lumiro, did the Koji, better Kole. Your again handy, Adanda Mimi, Danana, Tijamashi, the Abu Dama, Homam Hando. Ordinary Dama Luro Yagudo Gama Bradia Sabata Dalomina de Zamapodiago Olabedi Wajo Bala Yoi. But together the Egedo Wajo Bala Yoni de Bogodiga Ego Mahazoro Adazo Amazon Pite Kodaji Bavedi. Mimi Matensha Machide Luro Yagudo Gama Bradia Sabata Dalomina needed Zamapodiago Wajo Bala Vido Jojare Sidebo. But Mazamia Ben Bermazan Yare. Tudia Zandaria Zazruda Zanimia Bene Yare. We were Nanyamia Bene Yare, Menyapunyam, neighbor Mia Bene Yare. No? Adilo, one job Balabi Bioni de Bogodi Luloga Nalogama, a G zondo, a dazo, a Miazon Pite, Kodajibe, a Sozon Kodaji, no? Papilole, Santogedo, a dazo, a Miazon Pite, Kodapi, and Jindy Gata, he do a Johnny Homoga, Picoe, Chedayando. Rata Pindo Tandu Bida do yes, Fango, Tia Kojimpi Bodo Don't Sway needed Bogomio Pipavi, Tandu Bida de Songo, Kobido, Sanida. The game of Boni Bantishan Silo, Sidelo, I will be Ludan at the Kosa at Libam Ho. Meponi Vayada Dragonigo, Yinubida, Ludan, Songo, Mibiga, Meponi, Miabella, Yadilo, Wajo Basabido, Joy. Time is Sungo da Kobiro, Sanire. No, that's all. Erilo Bogo Dido, Nambanga, the Kojibe, in Nambanga, the Kogara, the Ko Nga Udema, a Jizo, a Sozo, the Koji Pide, Dilomiasopia. The Koji Ngau, a Jango, what have I? No? Dido, Bioninaga Valley. Lumai Sode, the Boga, Eri, Lugio, Luini, Yahanjo. Yahan Winigo, Namlehu, no? Namale at the Koji Bogo, Yoshi Boya Jim Pede. Nale dole Majimu solution at the Koji Bob, Yohanula, Yohane, Taja, the guy did Maidi Baga. The entire me a checker, Edilo. Yahano Mian Tamaboli, Hoali Fiolina, Diali Fiolina, Hoali down at Diali down at Hoali Salad, Diali Salad, Melutemo, no? Daga. The Ganamarima Adilima Sidi Nelu Zingara to Vopol. Papilole Danginga Visiga, Benia Yoyo, Danginga Befida, the Ganamarim Pale, He Danginga Visigo, Mimido, go by Visi, Absent, don't go near it, a dredger, a Pimagiula, the Gini, Danginga Visigo, Yono be Kore Tema, Padua. The Vira Kora for Puniga Beta Balu, join Puniga Beta, Anna Aqua and Landuma, Mashigo. Mashiva and Mimiroga, going Tangani, you like the Edward Madia, Unive, Bago Madia, you let Miro, Mangaya, Pisigo, Madia do Nilampi, you got Madia do Nilampi, you nigo, Kore, Korava. The other thing you let me, Mahoko. The other thing you generate a group and Gentambo, Nika on tablet, let Dara computer. No? You know. Damboji Manimia, Tale, Kumbuje, Mashivo, no? Ada Diniama Daga, Baraziga and Badalo, not a good, Yahano Yama. Didi Beijing, Bambajin Sadi, the Karamarico, Mabilo, Gomabo, no? Did they Cabocli, Bolare, join Biambiam with Santi Giledo? Wanaga Jogare, Adisi, Buna, Baduga, Yahani go a Chikamare, Digidagiri, the Nabo Madroga. The Garamarigo did Beijing Bambajin Sadi, Longaya de Gola Bilo Jare. Seguji very honey Sadi, Longaya de Bilo Bilo, the Garamari, Radiago, Yesi on Chesi needed Boguri Pit.
ဘာဖြစ်လို့တရားဓမ္မတွေရဲ့တရားတရားကိုပြည့်စည်အောင်ဖြစ်စည်းတဲ့ပုဂ္ဂိုလ်တွေလို့ခေါ်ရတယ်လို့မေးတော့မူလတရားဓမ္မတွေအနေနဲ့ယရဏသုံးပါးကိုကိုယ်ကိုယ်စိတ်ကကြတယ်။ဘာကိုဥတည်ချက်နဲ့ကိုယ်ကိုယ်စိတ်ကတယ်လို့မေးတော့ယရဏသုံးပါးတို့ရဲ့ဂုဏ်ကျေးဇူးကိုယုံကြည်တဲ့တရားတရားပြဋ္ဌာန်းပြီးတော့မှယရဏသုံးပါးကိုကိုယ်ကိုယ်စိတ်ကနေကြတာ။အဲဒီလိုကိုယ်ကိုယ်စိတ်ကမှုသည်မှန်နေတဲ့တရားတရားပဲ။မှန်ကန်တဲ့တရားတရားယုံကြည်ချက်ဖြစ်တဲ့ကိုယ်ကိုယ်စိတ်ကနေတာပဲ။အဲ့ဒီတရားတရားကိုပြည့်ပြတ်တော့အောင်ဒီဟန်တော်တွေကဖြည့်ဆည်းတယ်ဆိုတော့ဘယ်လိုဖြည့်ဆည်းတာလဲသတိလေးပေးလိုက်ပန်းလေးပေးလိုက်ဒကာဓမ္မတွေခိုင်နာစီရာလေးရက်ဆောင်ပေးလိုက်တို့တော့အကြိုက်လိုက်ပြီးတော့ပြောကျင်တာတွေမှုသားပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အလိုလိုက်အကြိုက်ဆုံးပြီးတော့စကားကိုရေးလိုက်တင်ငှားလိုက်တဲ့ရှောက်ပြောလိုက်တဲ့အချိန်ကကျတော့အသိအလိမ္မာဉာဏ်ပညာမရှိတဲ့ဒကာဓမ္မဘက်ကလည်းဘယ်လိုတွက်လဲဒီဘုန်းကြီးသိစာတတ်တာပဲဖြစ်လာပြီသူ့အကြိုက်ကိုလိုက်ပြီးတော့ဆောင်ရွက်ပေးနေတယ်အဲဒီလိုဆောင်ရွက်ပေးလိုက်တဲ့အချိန်ကကျတော့မူလကဒီဓမ္မကြီးညိုနေတဲ့တရားတရားကယရဏသုံးပါးတို့ရဲ့ဂုဏ်ကျေးဇူးကိုအာရုံယူပြီးတော့ကြီးညိုတော့ဒီတရားကတရားစစ်တရားမှန်အဲဒီလိုကြီးညိုတဲ့တရားစစ်တရားမှန်ကနောက်ပိုင်းဒီပေးခြင်းပန်းပေးခြင်းစတဲ့ဒီလိုတရားဓမ္မတွေရဲ့အလိုအကျအလိုက်ကိုလိုက်ပြီးဆောင်ရွက်ပေးနေတဲ့အတွက်ကြောင့်ကြီးညိုတော့ဒီကြီးညိုတဲ့တရားတရားကမှန်သေးလားမမှန်တော့မူလစစ်မှန်နေတဲ့တရားတရားဒီပြည့်စည်သွားတယ်ဒီပေးလို့ပန်းပေးလို့စိတ်ကူလို့ဘေရင်ဟောလို့ကြီးညိုတဲ့ဆိုတဲ့တရားတရားအသွင်ပြောင်းသွားတယ်ပြောင်းသွားလိုက်တဲ့အတွက်မူလစစ်မှန်နေတဲ့တရားတရားကိုပြည့်စည်အောင်ဖြည့်ဆည်းနေတဲ့လုပ်ငန်းတွေလို့ဒီလိုဘုရားရှင်ကသတ်မှတ်ပေးတယ်။မူလစစ်မှန်နေတဲ့တရားတရားကအမတန်တန်ဖိုးကြီးတယ်။အကယ်၍များမိမိတို့ကလွတ်လပ်တောင်းတခဲ့သဗ္ဗညုတသမ္မာသမ္ဗောဓိဉာဏ်ကိုလွတ်လပ်တောင်းတခဲ့ဒီဌာနကသမ္မာသမ္ဗောဓိဉာဏ်ကိုပြည့်နေတဲ့စွမ်းအားရှိတယ်။ပါရမီ7ပါးထဲမှာဘုရားရှင်သည်ဒါနပါရမီတစ်ခုကိုလည်းထည့်သွင်းပြီးတော့ဟောထားပါတယ်နော်။ပါရမီ7ပါးအပြတ်30စုံညီပါမှလည်းသဗ္ဗညုတဉာဏ်ဆိုတာကရမှာပါရမီ7ပါးထဲမှာဒါနသည်အစိအပိုင်းတစ်ခုအဖြစ်နဲ့ပါဝင်နေတယ်ဒါကြောင့်ဒီဒါနသည်သဗ္ဗညုတဉာဏ်ကိုရနိုင်စေတဲ့စွမ်းအားသူ့မှာမရှိဘူးလားရှိတယ်ပိစိကဘောဓိဉာဏ်ကိုလည်းလိုလားတောင်းတခဲ့ရစေနိုင်တယ်အက္ခသာဝကဘောဓိဉာဏ်မဟာသာဝကဘောဓိဉာဏ်ပဂတိသာဝကဘောဓိဉာဏ်ခေါ်တဲ့ဒီဘောဓိဉာဏ်တွေကိုရည်ရွယ်တောင်းတမှုရှိခဲ့ရင်လည်းဒီဒါနကဒီဘောဓိဉာဏ်တွေကိုရောက်အောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအားရှိတယ်အကယ်ဒီဘောဓိဉာဏ်တွေကိုအလိုမရှိခဲ့ဘူးလူမင်းစိစိနာမင်းစိစိသကြဝရမင်းစိစိခေါ်တဲ့ဒီစိစိတွေကိုအလိုရှိခဲ့ရင်လည်းဒီဒါနကပြည့်နေတဲ့စွမ်းအားမရှိဘူးလားရှိနေတယ်သို့တော့ဘယ်လိုပုဂ္ဂိုလ်မှပြည့်လဲတင်္စံခောသီလဝတ္တောဝတ္တမိနောတောသီလတဣဇရိဘေခဝေသီလဝတ္တောစေတောပဏိတိဝိသုဒ္ဓတာဟောသင်္ခါရုပ္ပပတ္တိသုတ်တံမှာဟောထားတယ်နော်တင်္စံခောသီလဝတ္တောဝတ္တမိနောတောသီလတတင်္စံခောထိုကဲ့သို့သောအကျိုးတရားကိုရရှိနိုင်ခြင်းသည်လည်းပဲသီလဝတ္တောသီလရှိတဲ့ပုဂ္ဂိုလ်ကအဟံငါဖျားသည်ဝတ္တမိဟောတော်မူ၏ဒုသီလတသီလမရှိတဲ့ပုဂ္ဂိုလ်ကအဟံငါဖျားသည်နောဝတ္တမိဟောတော်မမူသီလရှိတဲ့ပုဂ္ဂိုလ်ကိုသာလေငါဖျားကဟောပါတယ်သီလမရှိတဲ့ပုဂ္ဂိုလ်ကိုငါဖျားဒီလိုအကျိုးရလိမ့်မယ်လို့မဟုတ်ဘူးဘာဖြစ်လို့လဲဘေခဝေခြေတယံတို့သီလဝတ္တောသီလရှိတဲ့ပုဂ္ဂိုလ်အားဝိသုဒ္ဓတသီလစင်ကြယ်နေသည့်အတွက်ကြောင့်စေတောပဏိတိစိတ်ရဲ့တောင်းတချက်ဟူသည်မြသည်ဣဇတိမချွဧကံပြည့်စုံတတ်ပေ၏သီလရည်စင်ကြယ်နေတဲ့အတွက်ကြောင့်သီလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ရဲ့တောင်းတချက်ဟူသည်မြသည်မချွဧကံပြည့်စုံတတ်ပါတယ်ဒီလိုဆိုရင်တကယ်ကြီးသီလရှိအောင်နေထိုင်ဖို့မကောင်းဘူးလားသိကောင်းတယ်သီလရှိနေတဲ့ပုဂ္ဂိုလ်ကသီလစင်ကြယ်တဲ့အတွက်ကြောင့်စိတ်ရဲ့တောင်းတချက်ကမချွတ်ဧကံကိုပြည့်စုံနိုင်တယ်သို့တော့ထိုသီလဒီအရိယာမဉ္ဇဉ်နဲ့ရှင်တွဲနေတဲ့အရိယာကန္တသီလမျိုးဖြစ်ခဲ့ရင်တော့ပြောဖို့ရမလိုတော့ဘူးအကောင်းဆုံးပဲနော်အဲ့ဒီသီလအစဉ်ထိမရောက်တော့ပေါ့ဝိပဿနာဉာဏ်နဲ့ထင်ထတဲ့သီလမျိုးဖြစ်ခဲ့ရင်လည်းသိကောင်းတယ်သိကောင်းတယ်အဲ့ဒီသီလမျိုးအစဉ်ထိလည်းမရောက်နိုင်ရင်တော့ယုံနာကိုဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်အကြောင်းတရားအကျိုးတရားတွေကိုဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်အဲ့ဒီနာမရူပပရိစ္ဆေဒဉာဏ်နဲ့ပစ္စယပရိက္ခဉာဏ်နှစ်ပါးခြံရံထားတဲ့သီလဖြစ်ခဲ့ရင်လည်းသိကောင်းတယ်သိကောင်းတယ်အဲ့ဒီအစဉ်အထိမှမရောက်နိုင်ရင်တော့သေသည့်တိုင်အောင်မလျော့ကြနိုင်တဲ့ဇန်တရားတွေခြံရံထားတဲ့သီလမျိုးဖြစ်ခဲ့ရင်တော့သိကောင်းတယ်လွတ်လပ်တောင့်တချက်တွေအလုံးပြည့်စုံသွားနိုင်တယ်နော်ဒီလိုဆိုရင်ဒီသီလမျိုးတွေဟာပြည့်စုံအောင်ဖြစ်ခြင်းမို့သိကောင်းတယ်ဒါသီလရဲ့စွမ်းအင်ပဲသို့တော့ခုနကတရားတရားရှိနေတဲ့ပုဂ္ဂိုလ်ရဲ့ခုနကတရားစစ်တရားမှန်ဖြစ်သီလတိဟုသောမြေပေါ်မှာယက်တည်ပြီးပြုစုပြုထောင်လိုက်တဲ့ဒီဒါနရဲ့စွမ်းအားကသမ္မာသမ္ဗောဓိဉာဏ်ပိစိကဘောဓိဉာဏ်အက္ခသာဝကဘောဓိဉာဏ်မဟာသာဝကဘောဓိဉာဏ်ပဂတိသာဝကဘောဓိဉာဏ်ဒီဘောဓိဉာဏ်တွေကိုလည်းပြည့်စုံတဲ့စွမ်းအားရှိတယ်လူမင်းစိစိနာမင်းစိစိ
Yamami season, Sijabrim season, Cordy, season, Nicola, Bain, so she. The Dazit Manilo, Toto, any Drazit Ramanga, Jabiatovi. Segulo, Bering Hollow, Didi Bello, Bambilo, Ginu and Sura, Ginu, Duranated, Dana Jaro, Eddie saw Ambuli Sidela, Mishiro, so in your life. Yeranado Nandoya, Yagondia, Gondanga, Gongo, Ayubi, Luda needed Dana, Diladi, who the Miboma Yadibi, Luda needed Danagada, a Jew people, Vanaga, a simimi. Arido Diladi, who the Miboma Yadibi, Luda, Danamio, Ho, Segulo, Do Segulo, Do Bering Hobilo, Didi Bello, Bambilo. Ari bones and Sinivian, Ludana Jaro, a sin, Nigor. Yeranado Nandoya, Gonjizugo, Ginu that Radia, Piatambi, Ludamio, Mahodo, a sin nigor. A sin nigor, Edward. A Louisima, a Joe Bain, Swat in it, your Nevi Madola, your Nevi, Dajo, Piassing, Dilo, Longayati, Piluta, Nanaroma, Manichak. Manichak, Arinyama. Yesileva, Shapwe Bone, but the video. A Tegrati Gari Madro Kamyamia Puso Tabare, no? And neither Maado Shapuji, Yahano Yama. Maado Shapuji, Shapu, Bisilivago. Any Maado Shapuji, Shapu Bon Seneca, Banakushi Miro, Nase Deku Popia Tabare, no? Bodo da of the 8 Nase Deku, a Dochobi Biom, no? Number Dega Uza Gama Seguji. Ludagaro Marigo, Yahano Yaga, Segu, Mabiko. Yosa some action body, Uzino Mibaro Bigomare. Miba go to the Lodu needed Miba, we always go so you need a book, Bigom. Swimmer Masalina, Nigo Monomari, and yet a Bigone. A Maya Yauja Yafa Domabo, no? A goye Mima, Mayiro Baro Domabo, no? Arilo Bogo Mutom Bigom. Beijing, Agori, Amari, Nigo Monomari, Giant, Mendo, DBC, Kana, you don't know, not Jambia Mesovito, Azabia Mesovito, you are general be here. Let the Miba Masone, Bonsamulo Solo, Mayao. Azab Beijing be Mabijin and Nibo. Bia Mesovito, you are general, Biovito, Pia. Bira Mabira, Tavo, no? I don't, Eddie Segude, so that Longa Yaga. Nigo Monoma, so that Samuel Dajin and Miba, he also got Murphy, Janet Boguri was saying, Mabucom. Mimi, we are with us, some you need a book of chicken, you know, big on. You know, Young Yogi, Swimbo, you hand on your bagale, a bit on the Garmari bagale, and knitting dumb, so you hand we are with that, young, we are with that. So you're dumb, a solution book, no? You hand in it, Gulu says I need a bain lady, Nene, look dumb. But we are with them, and some young Mashibu. You book of your big on the Sama, Mashibu. Miba, we are with that, some you beat a bogo, big on it. You had already, we always go, so you need a bogo, big on it. Tagale, we always go, a chain of binding, so you can, so you get a chili beer. A poker and so you get a book of Yajaro, big way, Mashibu. Troma, a poker, Yanni, no? Big who need the Gabiabo. You had to go of me, co beer near a Gabia, you chicken, you know, big on my, no? Can none of do that, Gama. Daman longer, you look there. Simia Bejualibo, Budugo Dobito, Pali Piolipa. Simia Bejobler, Yaku Domley, Papa Omle, oh, Simia Blue Dream, Blue Piolipia. Oh, Marati Daga Duda Gaman, Daman Longango, Honey, Mapulo come. No? Not a good, but he not Gama Luriga cancelated. Simia Bejuazama, Baluka Zama, Balu Beaver studied Yahanigo, Luriga kind. Any kind of longer yago, Mapulo come handle, no? You look at Lucian, Papimla, Pido Mapum, Pomio, no? No, Ganam Palidi Lodogarava, and now Baulavi, and I go, quite a good feeling. A room Macana dedi a yogo lane at city, Piri. Oh, down with us and I dedi and that then Sigo, that you and down with us and I dedi. One short and say, Pere. Natu de la Basadi, no? Not the city, Chapito, Pere. Not Napo, no? Saku de la Basadi, Messi de Terre, city, Chapito, Pere. Welu Dana dedi, Wabere, Bana Dana dedi,
သိရပေးတယ်သိရဆိုတာကောင်လည်းကတောင်ထမ်းလို့အိမ်မိုးလို့ရတဲ့သိရမျိုးတွေပဲနော်ပုဗ္ဗဒါနတိတိပန်းပေးတယ်ပန်းကသိကြကြတယ်နဲ့တူပါတယ်နော်နောက်တစ်ခုဖလဒါနတိတိသီတိပေးတယ်မပြောသေးတော့အုံသီးတို့ပေါ့နော်သီတိတွေပေးတယ်ဒကာဓမ္မကိုသိနာနာဒါနတိတိရေချိုးကတဲ့မှုန့်ပေးတယ်ကုကလခေါ်စင်းတော့ဆက်ပြပေါ့နော်နောက်တစ်ခုဒန္တကတ္တဒါနတိတိတပူပေးတယ်သွားလိုက်တာပေါ့မုခောတကဒါနတိတိမျက်နှာတစ်ဖို့ရေးပေးတယ်သုဏဒါနတိတိသူကရေချိုးတဲ့အဆိုင်ခဲဖို့သူကတော့ရေချိုးတဲ့အခါပုတ်တတ်တဲ့အမှုန့်ပဲနော်ရေချိုးကတဲ့မှုန့်ပေးတယ်နောက်မတ္တိကဒါနတိတိမြင်းညက်ဆိုင်မြင်းညက်တွေပေးတယ်ရှေ့တုန်းကတော့အိမ်တွေကအထက်ကဝါတို့ကောင်းရိုးတို့စသည်ခံပြီးတော့အပြင်ကမြင်းညက်နဲ့လိမ့်ကြတဲ့သဘောရှိတယ်နောက်သာတုကကမ္မံကရောတိနော်မောဂတုပိယပါရိပဒယံအဲ့ဒီဥစ္စာကတော့စကားပြောတာပဲဒကာတော်မနဲ့ဘုန်းကြီးနဲ့စကားပြောပြီးဆိုမိမိကိုယ်ကိုအောက်ချတယ်ဒကာတော်မကိုအထက်တင်ပြီးတော့စကားပြောတယ်ဒါမလို့ကောင်းဘူးဘယ်နောက်ဖြစ်တဲ့အခါမှာမြတ်သောအဖြစ်မနတ်တချို့နတ်တချို့ရှိတတ်တယ်လို့စကားပြောပြီးဆိုရင်ဒကာတော်မတွေနဲ့မှန်တယ်လည်းတချို့ပါတယ်မမှန်တယ်လည်းတချို့ပါတယ်ဒကာတော်မအလိုကျအလိုက်ဆောင်းပြီးတော့ပြောနေရတယ်ဒီလိုမပြောရင်ဒီဒကာတော်မကမကြည်ညိုဒီဘုန်းကြီးစတတ်တယ်လို့သူတို့ကမထင်ဘူးသူတို့အကြိုက်ကိုလိုက်ပြီးပြောမှဒီဘုန်းကြီးစတတ်တယ်သိကောင်းတယ်သူကဒီလိုဖြစ်နေနော်အဲ့တော့မိမိကိုယ်ကိုနှိမ်ချပြီးတော့ဒကာဓမ္မတွေကိုအဆင့်မြင့်ပြီးပြောတယ်ဆိုတာကဘာပြောတာလဲဘုံဘုန်းကြီးကြောတို့တတိကြီးကြောတို့ဘာကြောတို့ညာကြောတို့ဟုတ်တယ်မလားနည်းနည်းလေးမြောက်ပြောလိုက်ဒကမာကြီးလို့ခေါ်ရင်ဟိုကသိမကြိုက်ဘူးလေဒီလိုကြောကြီးလို့တက်ပြီးခေါ်မှကြိုက်တယ်အဲ့ဒီပုံစံပြောပြီးအထက်ကိုမြင့်တင်ပြီးတော့မှစကားပြောတယ်နော်ရင်ကပေတနိယသလုံးမြင်ကောင်းခြေနဲ့ချောင်းနဲ့ရင်းနှီးပြီးတော့မှဒကာဓမ္မတွေရဲ့အကျိုးကိုလိုက်ပြီးဆောင်ရွက်ပေးနေတယ်အဲ့ဒီလိုပေးနေတဲ့လုပ်ငန်းတွေကိုအနေတနမအပ်သောရှာမိခြင်းဖြင့်ပစ္စည်းလေးပါးကိုရှာဖွေတယ်လို့ခေါ်တယ်မအပ်သောရှာမိခြင်းဖြင့်ပစ္စည်းလေးပါးကိုရှာဖွေတယ်ဆိုတာကဒီလိုလုပ်ငန်းရပ်တွေကိုပြုလုပ်ပြီးမှဒကာဓမ္မတွေထံကလှူဒန်းတဲ့ပစ္စည်းကိုရအောင်ရှာဖွေတဲ့စနစ်ကိုပြောတာပဲဒီတော့ဒကာဓမ္မတွေကခုနကတည်တည်ပေးလိုက်တယ်ငပြောသည်ပေးရင်သူကအုံးသည်ပြန်လှူမယ်ဆိုတော့မိမိမှာမျောလင်းချက်ရှိတယ်လှူလဲလှူတယ်အဲ့ဒီပုံစံစနစ်မျိုးပဲဒီလိုစိတ်ကိုချင်းဗေဒီဟောခြင်းစသည်ဖြင့်မအပ်သောရှာမိခြင်းဖြင့်ပစ္စည်းလေးပါးကိုရှာဖွေလိုက်ပြီရှာဖွေလိုက်တဲ့အချိန်ကမှဒကာဓမ္မကဘက်ကလည်းကြီးညိုပြီးတော့ဆွမ်းလှူမယ်တန်ခါလှူမယ်ကြောင်းလှူမယ်ဆေးလှူမယ်အဲ့ဒီဆွမ်းတန်ခါကြောင်းဆေးပစ္စည်းလေးပါးအပ်ပါသလားမအပ်ဘူးဒါကတစ်ချက်ဘယ်လောက်အထိမအပ်တယ်ဆိုတာပြီးတော့မှထပ်ပြီးပြောမယ်နော်နောက်တစ်ခုယဟန်တော်များမှာဦးဇင်းတို့သိက္ခာပုဒ်တစ်ခုရှိနေသေးတယ်အဲ့ဒီသိက္ခာပုဒ်ကတော့နာမည်ကျော်ဖြစ်တဲ့အရှင်ဥပနန္ဒကိုအကြောင်းခံပြီးတော့မြတ်စွာဘုရားပြညတ်တော်မူတဲ့သိက္ခာပုဒ်ဖြစ်ပါတယ်ဒီချိန်မှာအရှင်ဥပနန္ဒကသာဂဝိမင်းသားလည်းဖြစ်ပါတယ်သာဂဝိမင်းသားဖြစ်တဲ့အခါကျတော့ဥပရိယုတ်ကလည်းကောင်းတယ်အဟောပြောကလည်းကောင်းတယ်ကြီးညိုတဲ့တရားဓမ္မတွေလည်းများတယ်သူ့ကိုအမြဲတမ်းဆွမ်းဝဲပြုစုနေတဲ့တက္ကတူလည်းရှိတယ်ဒီနေ့တော့ဒီတက္ကအိမ်သူကနေ့စဉ်ကြွပြီးဆုံးဖုံးပေးတယ်အလေးတာရှိတော့တက္ကကဒီနေ့တော့အခက်မတင်ဖြစ်နေတယ်ဆုံးကမမီဖြစ်နေပြီမမီဖြစ်နေတဲ့အခါကျတော့တက္ကကလည်းကြံရမရဖြစ်တယ်အရှင်ဘုရားဒီနေ့တော့ဆုံးကလည်းအစင်မပြေဖြစ်နေပြီချက်မယ်ဆိုလည်းမမီတော့ဘူးဒီတော့အရှင်ဘုရားဆိုင်မှာသွားပြီးတော့ဒီနေ့ဖုံးမယ်ဆိုလို့ရှိရင်တော့ဖြစ်နိုင်မလားတပည့်တော်ဒီကဝတ္ထုငွေများလှူလိုက်မယ်အားဖြစ်တာပေါ့ဖြစ်တယ်ပေါ့ဆိုတော့တက္ကကငွေလှူလိုက်တယ်ဆိုင်မှာသွားပြီးတော့ဖုံးလိုက်တယ်ဖုံးလိုက်တဲ့အခါကျတော့တက္ကကဘယ်လိုသဘောပေါက်လဲဟောတို့အာယုံ၅ပါးကာမဂုဏ်တရားခံစားနေတဲ့လူတွေလည်းငွေကိုတာယာကြတယ်နှစ်သက်ကြတယ်ဒီသာဂဝမင်းသားဘုရားသားတော်ဒီကလည်းငွေကိုတာယာကြတယ်နှစ်သက်ကြတယ်တို့နဲ့ဘာထူးလဲဆိုပြီးတော့ကြည့်ရအဲ့ဒီချိန်ခါမှာဘုရားရှင်ကဒီစကားရွှေနတော်ပေါက်ကြပြီဆိုကြဆိုနော်ဘုရားရှင်ရွှေနတော်ပေါက်ကြတော့တဲ့အခါဘုရားကယဟန်တန်ကအစည်းအဝေးခေါ်ပြီးတော့လိက္ခာဘုမပြညတ်ခင်လေးမှာဘုရားရှင်ကအဲ့မှာတရားဟောတယ်ဟိုဘက်ကသုတ်တန်တစ်ခုမှတော့ပါပါတယ်နော်အကျင့်ပုဂ္ဂိုလ်အားရွှေငွေသည်အဲ့ထိုပုဂ္ဂိုလ်အားကာမဂုဏ်သည်လိအတော့အကျင့်ပုဂ္ဂိုလ်အားကာမဂုဏ်သည်အဲ့ထိုပုဂ္ဂိုလ်အားရွှေငွေသည်လိအတော့ဒါကတော့ဟိုမင်္ဂကသိက္ခာပုဒ်မှာဘုရားဟောထားတယ်နော်အဲ့တော့ဒီသာဂဝမင်းသားဥပနန္ဒကိုအကြောင်းခံပြီးတော့ယန္တိရွှေငွေအလိုမခံရဆိုပြီးတော့မြတ်စွာဘုရားသိက္ခာပုဒ်ပြညတ်တယ်ဒါပေမဲ့နောက်ထပ်သိက္ခာပုဒ်တစ်ခုကတော့ဝိသခာတို့ရဲ့အဖို့တော်မင်္ဂကတတိနော်မင်းကတတိကြီးကနေပြီးတော့မြတ်စွာဘုရားကိုအကြောင်းတင်တော်လျှောက်ထားတယ်
မြတ်စွာဘုရားတပည့်တော်တို့ကြီးညိုလေးစားနေတဲ့ယဟန်တော်ကလည်းတပည့်တော်တို့ရဲ့အနည်းအနားမှမရှိဘူးတော်တော်ခါဝေးဝေးမှရှိတယ်တပည့်တော်တို့ကလည်းထိုယဟန်တော်အတွက်လိုအပ်တဲ့ပစ္စည်းပါ၄ပါးကိုလှူဒန်းခြင်းနဲ့အဲ့ဒီတော့လှူဒန်းခြင်းပေမဲ့လို့တပည့်တော်တို့ကလည်းသွားရောက်ပြီးမလှူဒန်းနိုင်ဘူးမလှူဒန်းနိုင်တဲ့အတွက်ကြောင့်တပည့်တော်တို့ကကပ္ပိယကာရကတက္ကတဥထံမှာရွှေငွေများအပ်ထံပြီးတော့ထိုရွှေငွေမှဖြစ်ပေါ်လာမဲ့ယဟန်တို့နဲ့အပ်စက်တဲ့ပစ္စည်းများကိုလှူဒန်းခဲ့မယ်ဆိုရင်မြတ်စွာဘုရားခွင့်ပြုတော်မူပါသူကလျှောက်ထားတယ်အဲဒီခါမှာမြတ်စွာဘုရားကလည်းဒီအကြောင်းထုတ်ပတ်ကိုအခြေခံပြီးတော့နော်ယဟန်တန်ခါအစည်းအဝေးခေါ်ပြီးတဲ့အခါကျတော့မှယဟန်တွေကိုမြတ်စွာဘုရားကအကျင့်ပုဂ္ဂိုလ်အားရွှေငွေသည်အပ်ထိုပုဂ္ဂိုလ်အားကာမဂုဏ်သည်လိအပ်တော်၏အကျင့်ပုဂ္ဂိုလ်အားကာမဂုဏ်သည်အပ်ထိုပုဂ္ဂိုလ်အားရွှေငွေသည်လိအပ်တော်၏ယဟန်တို့ငါဘုရားသည်မြည်သည့်နိပရိယနှင့်မြတ်ရွှေငွေကိုတာယာဖို့ရန်တော့ငါဘုရားခွင့်မပြုနိုင်ဘူးသို့တော့ထိုရွှေငွေမှဖြစ်ပေါ်လာမဲ့ယဟန်တို့နဲ့အပ်တဲ့ပစ္စည်းများကိုတော့တာယာဖို့ရန်အတွက်ငါဘုရားခွင့်ပြုတယ်ဆိုပြီးဒီသိက္ခာပုပညာထားတယ်ရွှေငွေလောကမှာရှိရင်ဘာကာမဂုဏ်လိုချင်လဲလိုချင်တဲ့ကာမဂုဏ်မရနိုင်ဘူးလားရနိုင်တယ်ဒါကြောင့်ရွှေငွေဒီယဟန်တွေအပ်တယ်ဆိုရင်ကာမဂုဏ်လည်းအပ်တာပဲကာမဂုဏ်အပ်နေတဲ့ပုဂ္ဂိုလ်မှာရွှေငွေလည်းအပ်တယ်ဆိုပြီးကာမဂုဏ်နဲ့ရွှေငွေကိုမြတ်စွာဘုရားတန်းတူထားပြီးတော့ပညာထားတယ်ဒါကြောင့်ယဟန်တော်များဒီရွှေငွေကိုနံပါတ်1ဥက္ကဏကိုယ်တိုင်လည်းအလှူမခံရဘူးနံပါတ်2ဥက္ကဏပေးရမိမိအတွက်သူတော်ဘာကိုလည်းအလှူခံမခံရဘူးတက္ကတုကလာပြီးဆိုကြပါတော့အရှင်ဘုရားတပည့်တော်ကနဝကမ္မလှူခြင်းနဲ့သူတို့ဘယ်ကနေတတ်ထားတယ်မသိဘူးသူသမ္မာပါရကတော့နဝကမ္မတဒေမနဝကမ္မအားလှူပါ၏ဆိုရတယ်အလှူခံကနဝကမ္မဂုကလကတော့နဝကမ္မလှူခြင်းပါတယ်ဆိုတာကသူကလှူဝဲဝတ္ထုကနဝကမ္မဖြစ်နေတပည့်တော်ကနဝကမ္မလှူခြင်းလို့ပါသူကဒီလိုလာလျှောက်တယ်ဘုန်းကြီးနဝကမ္မအလှူမခံပါဘူးဒီလိုပဲပြောရတယ်တချို့ကလည်းဝတ္ထုလှူခြင်းလို့ပါဘုန်းကြီးလည်းဝတ္ထုလည်းအလှူမခံပါဘူးဒီလိုပဲပြောရတယ်ဘသူပေးလိုက်လို့ယဟန်ကမပြောကောင်းဘူးပြောလိုက်ရင်ဥက္ကဏပေးရဖို့မိမိအတွက်သူတော်ဘာကိုအလှခံခိုင်းတဲ့အဓိပ္ပာယ်ဖြစ်သွားတယ်။ဒါကြောင့်နံပါတ်1ကိုယ်တိုင်လည်းအလှမခံရဘူးနံပါတ်2မိမိကိုယ်စားသူတော်ဘာကိုလည်းအလှခံမခံရဘူး။ဟိုအောက်မှာကပ္ပိယတွေရှိတယ်လေကပ္ပိယတွေပေးပခဲ့။ဒါဆိုတော့မိမိကိုယ်စားကပ္ပိယကိုမိမိကအလှခံခိုင်းတဲ့အဓိပ္ပာယ်ဖြစ်တယ်။ဒီတော့ယဟန်တော်များကိုခုလိုမအမေကလာလျှောက်ပြီးဆိုရင်ယဟန်တော်ဘက်ကပေးရမယ့်တောင်းကဘုန်းကြီးတို့ဒီရွှေငွေကိုအလှမခံပါဘူးလို့ဒီလောက်ပဲပြောရတယ်။ဒီတဲ့ပို့ပြီးတော့ပြောခွင့်မရှိဘူးဘသူပေးခဲ့ပါဘသူအပ်ထားခဲ့ပါမပြောဘူးတချို့ကလည်းကတ်နေတယ်တပည့်တော်တိုင်းအောက်ကကပ်ပြည့်တွေပေးခဲ့ရမလားဖေမဟုတ်ဘူးလေဘုန်းကြီးအလှမခံဘူးဆိုရင်အလှမခံဘူးဒီလောက်ပဲဘုန်းကြီးပြောပြသေးဒီလောက်ပဲသူပြောရတယ်ဟုတ်တယ်မဟုတ်လား